Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့တာမွေမြို့နယ်ရွှေထုတ်တင်ဝင်းကိုဘုံဖောက်ခွဲတိုက်ခိုက်မှုကုမ္ပဏီလုံခြုံရေးတူအနေငယ်ထိခိုက်ဒဏ်ရာရဆိုတဲ့ကြောင်းရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ရန်ကုန်တိုင်းတာမွေမြို့နယ်ရှေ့မြင်းပြိုင်ခွေရွှေထုတ်တင်ဝင်း Hazel Gone Complex တွင်ဂီတဖျော်ဖြေပွဲကျင်းပရန်ပြုလုပ်နေစဉ်ဘုံဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းဒေါက်ရှယ်ရိုဖွဲ့မှတာဝန်ရှိသူတို့ကပြောဆိုသည်ယနေ့ဒီဇင်ဘာလ9ရက်မွန်းလ2:59မိနစ်ချိန်တာမွေမြို့နယ်အရှိမြင်းပြိုင်ကွင်းလမ်းရွှေထုတ်တင် Compound Outdoor Area Hazel Gone Complex တွင်ပြုလုပ်သော Water Zone ပွဲကိုဒေါက်ရှယ်ရိုတပ်ဖွဲ့နှင့်မဟာမိတ် Guard မြို့ပြတော်လှန်ရေးအင်အားစုတို့ကပူးပေါင်း၍အဝေးထိုင်မှဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းထိုတိုက်ပွဲကိုစစ်တပ်တောက်တိုင်းခိပြတ်တထေများကဥဆောင်ချင်းပါပြီးလူငယ်များအမှုရစေဝါရောင်းချခြင်းဖြစ်ကြောင်းတိုင်းပြည်ရေးကျန်းတရားချင်းပါနေသည်ဟုဖျက်သည့်အတွင်းသတင်းပေးပို့မှုကြောင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်စစ်တပ်ဘက်ကသတင်းထုတ်ပြန်မှုတွင်ဘုံပေါက်ကွဲမှုမှလုံခြုံရေးဂိတ်ကိုတွေ့ရရင်ချိုးရေးဘူးခွန်ဖြင့်ပြုတ်လောက်ထားသောလက်လုံဘုံဖြင့်ပြစ်ခတ်ခြင်းဖြစ်ပြီးကုမ္ပဏီလုံခြုံရေးတူမစိုးရိမ်ရတရားရရှိကြောင်းဖော်ပြထားသည်တောင်မွေလေးရက်ကွယ်ရွှေထုတ်တင်ကွယ်မှယနေ့3နာရီခန့်ကဘုံပေါက်ပါတယ် Water Sonic EDM ပွဲအတွက်လူတွေစောင့်ဝင်နေတဲ့အချိန်မှာပေါက်တာလူထိခိုက်မှုမရှိဘူးလို့ကြားရတဲ့ဟုဒေသပြည်သူတို့ကပြောဆိုသည်ဆက်လက်ပြီးနမ်ခန်းတွင်စစ်တပ်ကရဟယင်လေးရင်များဖြင့်ဖြစ်ခတ်တိုက်ခိုက်နေဆိုတဲ့အကြောင်းအရာကိုတင်ဆက်ပြမှာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်ခန်းမြို့နယ်ရှိစကောင်းစီစခန်းတက်ကောင်တပ်စခန်းမကျစေရအတွက်စစ်တပ်ကရဟယင်တိုက်လေရင်များဖြင့်ဇက်တိုက်ဖြစ်ခတ်တိုက်ခိုက်ပြီးအပြင်းထန်ခုခံနေကြောင်းဒေသပြည်သူများကပြောဆိုသည့်ဒီဇင်ဘာလ9ရက်နေ့တွင်မွန်းလွဲ2နာရီခန့်မှစတင်ပြီးစစ်ကောင်စီတပ်များကရဟယင်3စီးချက်တိုက်လေးရင်တစ်စီးဖြင့်လာရောက်ပုံကျဲတိုက်ခတ်ခဲ့ကြောင်းဒေသပြည်သူများကပြောဆိုသည့်နမ်ခန်းဒေသပြည်သူတို့ကလည်းလူမှု9ရက်တွင်ရဟယင်3စီးဖြင့်စစ်ကောင်စီတပ်ကတိုက်ခိုက်နေပုံများကိုမျှဝေထားပြီးရင်းတိုက်ခိုက်သည့်နေရာမှာစခန်းတကုံနီးပတ်ဝန်းကျင်ဖြစ်ကြောင်းနမ်ခန်းမြို့မှာပြည်ထောင်သမတို့ကရှင်းပြသည်ဒီဇင်ဘာလ10ရက်နေ့တွင်နမ်ခန်းမြို့နယ်စခန်းတကုံဘက်တွင်စစ်ကောင်စီတပ်မှ Y-12 Jet Fighter ဖြင့်ဆက်ရှိချိန်လာရောက်ပစ်ကူပေးတိုက်ခိုက်ခဲ့ကြောင်းနမ်ခန်းစခန်းကုန်းဘက်တွင်စစ်ကောင်စီတပ်ကလက်နက်ကြီးဖြင့်16ချိန်ပစ်ကူပေးတိုက်ခိုက်ခဲ့ကြောင်း TNL ထုတ်ပြန်ကြေညာသိရှိရသည်ဆက်လက်ပြီးကြောင်မြတ်အသင်း3ခုမှဗဟုအလုံးမှုဆောင်များနဲ့အလုံးမှုဆောင်လုပ်ငန်းရှင်43ကိုအမည်ပြစေရန် NUG ကကြေညာဆွဲကြောင်းရောက်ကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံရှိကြောင်မြတ်အသင်းတုံးကမှဗဟုအလုံးမှုဆောင်နဲ့အလုံးမှုဆောင်လုပ်ငန်းရှင်43ကိုမိပြစင်းတဲ့သူထဲသွင်းလိုက်ကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG ကတရားဝင်ကြေညာသည် NUG ကနာမည်ပြအမည်ပြစင်းကြေညာလိုက်သောအသင်းတုံးကမှမြန်မာနိုင်ငံကြောင်မြတ်နာလုပ်ငန်းရှင်များအသင်းကြောင်မြတ်နာလုပ်ငန်းရှင်များအသင်းရန်ကုန်ကြောင်မြတ်နာလုပ်ငန်းရှင်များအသင်းမန္တလေးတို့မှဗဟုအလုံးမှုဆောင်အလုံးမှုဆောင်နဲ့လုပ်ငန်းရှင်43ဖြစ်ကြောင်းသိရှိရသည်စက်တင်ဘာလ19ရက်နေ့တွင်အမိတ်ကြေညာစာအမှန်နှစ်မြင့်ဆောင်2023ထုတ်ပြန်၍မြို့သားညီညွတ်ရေးအစိုးရတယံစာတာနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကအကြံဖက်စကောင်းစီတရားဝင်မှုနှင့်အခွန်သို့မဟုတ်အကျိုးမြတ်စသည်တို့ပေါ်တနည်းအားဖြင့်အကျိုးပြုနေသည့်မြန်မာနိုင်ငံကြောင်မြေနာလုပ်ငန်းရှင်များအသင်းနှင့်တကွလက်အောက်ခံအသင်းကွယ်များဖွဲ့စည်းပုံနှင့်တကွဖျက်သိမ်းခဲ့ပြီးဖြစ်ကြောင်းအဆိုပါအမိန်ထုတ်ပြန်ပြီးနောက်အဆိုပါအသင်းနဲ့လက်အောက်ခံအသင်းခွဲများတွင်ဆက်လက်ပါဝင်လောက်ကိုင်းနေခြင်းပူးပေါင်းလောက်ကိုင်းနေခြင်းပိုင်ဆိုင်မှုနဲ့ဘဏ္ဍာဝင်များကိုဆက်လက်သုံးစွဲနေခြင်းအသင်း၏အမည်ဖြင့်ဆက်လက်လှုပ်ဆောင်နေခြင်းပြုလုပ်နေသောလုပ်ငန်းရှင်များဝန်ထမ်းများစသူတို့အားအကြံဖက်စကောင်စီအပေါ်ထောက်ခံကူညီနေသူများအဖြစ်ဒီဇယ်ဥပဒေနည်းဥပဒေတင်များနဲ့ညီအရေးယူသွားမည်ဖြစ်ကြောင်း NUG ကကြေညာသည်အဆိုပါအမိန်ကိုလိုက်နာခြင်းမရှိဘဲအဆိုပါအသင်းဖွဲ့များနဲ့ဆက်လက်ပါဝင်လောက်ကိုင်းနေသောပူရစင်းပါလုပ်ငန်းရှင်များကိုအမိပြက်လုပ်ငန်းရှင်စီရင်ထည့်သွင်းလိုက်ကြောင်းဆက်လက်ပါဝင်လောက်ကိုင်းနေလိုပါကလိုအပ်သလိုစင်စင်ဆက်လက်ရေးယူသွားမည်ဖြစ်ကြောင်း NUG ကအသိပေးထားသည်မြန်မာနိုင်ငံရှိအတင်းထောင်နှင့်အတင်းစခန်းများတွင်ပြစ်ဒဏ်ချခံရသည့်စစ်သားများကိုစစ်ကောင်စီတပ်ကစစ်မှုထမ်းရန်ပြန်လည်ခေါ်ဆောင်မှုများပြုလုပ်ခဲ့ရာခေါ်ယူခံရသည့်ကျင်းသားများမှစိတ်ဆန္ဒသဘောတူညီခြင်းမရှိကြောင်းသိရသည်ပြီးခဲ့သည့်ဒီဇင်ဘာလ3ရက်နေ့တွင်စစ်ကောင်စီတပ်ကခွင့်မဲ့စစ်ပြေးများကိုပြည်ထောင်မှာလူငယ်ချမ်းသာခွင့်ပေး၍ပြန်လည်လက်ခံမည်ဟုကြေညာပြီးနောက်ဒီဇင်ဘာလ6ရက်နေ့မှာစတင်၍တိုင်းနယ်ပြည်နယ်အသီးသီးရှိအကျဉ်းထောင်များတွင်အကျဉ်းချနေသည့်စစ်ကောင်စီတပ်သားများကိုလူငယ်ခွင့်နှင့်လာရောက်ခေါ်ဆောင်သွားခြင်းဖြစ်ကြောင်းအကျဉ်းဦးစီးထံကသိရသည်အခေါ်ခံရတဲ့အကောင့်တွေထောင်ကျစစ်သားများကမလိုက်ချင်ကြဘူးသူတို့ကချုပ်ရက်စီလို့ပြီးရင်ပြန်လွှတ်ရင်အသက်ရှင်နိုင်သေးတယ်အခုကအကြဆုံးများနေတဲ့ရှေ့တန်းကိုခေါ်သွားတာဆိုတော့မသွားချင်ကြဘူးအခုလာခေါ်ရလဲမလိုက်ချင်ကြဘူးဟုအလဲပိုင်းတိုင်းရှိအကျဉ်းဦးစီးဌာနနဲ့နှိစက်သူများကပြောသည်ယင်းသို့လာရောက်ခေါ်ဆောင်သည့်အထက်တွင်
အရာရှိအစ်စင်များမပါဝင်ပဲအခြားအစ်စင်များကိုသာလာရောက်ခေါ်ဆောင်ခဲ့ပြီးစစ်ကောင်စီတပ်ကခွင့်မဲ့စစ်ပြေးများပြည်ထောင်ချောက်ခံတပ်သားများကိုအခုလိုစစ်မှုထမ်းခိုင်းပြီးဆိုသည့်သတင်းကြားရသည့်ရက်တွင်အတင်းစခန်းမှထွက်ပြေးသွားသူချို့လည်းရှိပြီးတန်ရှိတပ်သားများမှလိုက်ပါလိုခြင်းမရှိကြောင်းသိရသည်အလားတူယမန်နေ့ဒီဇင်ဘာလ9ရက်နေ့တွင်အတင်းစခန်းတည်တည်မှပြည်ထောင်ချောက်ခံနေရသည့်တပ်ဖွဲ့ဝင်များကိုလိုက်လံခေါ်ယူခဲ့ရာပေါင်းတီမျိုးနှင့်ပြည်အချင်းထောင်မှထောင်ချနေသည့်ရဲသားများကိုခေါ်ထုတ်သွားကြောင်းသိရသည်ပြည်ချင်းထောင်မှပြည်ထောင်မျိုးမျိုးဖြင့်ထောင်ချနေသည့်စစ်ကောင်စီတပ်သား40နှင့်ပေါင်းတီချင်းထောင်မှအချင်းသား19ဦးတို့ကိုစစ်ကောင်စီတပ်ကခေါ်ဆောင်သွားကြောင်းအချင်းဦးစီးထံမှသိရသည်ဆက်လက်ပြီးစစ်ရှောင်းတွေကိုကူဖို့စစ်ကောင်စီနဲ့ပေါင်းပြီးအထူးအဖွဲ့ HX4 ဖွဲ့စည်းမယ်လို့ထိုင်းထုတ်ပြန်ဆွဲကြောင်းရာကိုတင်ဆက်ပေးပါမယ်ပြည်ပခါတွေကြောင့်နေရဆုံးခွာနေရတဲ့ဆက်ရှောင်းပြည်သူတွေကိုထိတိယောက်ရောက်ကူညီပေးဖို့မြန်မာအနာပိုင်းတွေနဲ့ပူးပေါင်းပြီးထောက်ပံ့ရေးအထူးအဖွဲ့တခုဖွဲ့စည်းသွားမယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနကပြောတယ်လို့ Riders သတင်းကဖော်ပြပါတယ်။အဲဒီအထူးအဖွဲ့ HX4 မှာအခြားထောက်ပံ့ရေးအေဂျင်စီတွေနဲ့ပါထိဆက်ပြီးနှစ်နိုင်ငံနဲ့ဆက်တည်တာမှာအကူအညီလိုအပ်နေတဲ့စစ်ပေးရှောင်းတွေအတွက်လူသားချင်းစာနာမှုအထောက်ပံ့တွေထိတိယောက်ရောက်ပေးပို့သွားနိုင်ဖို့မျှော်လင့်ကြောင်းဒီဇင်ဘာလ10ရက်နေ့ကြေညာချက်မှာဖော်ပြထားပါတယ်။အခုလို HX4 ဖွဲ့စည်းမယ့်အစီအစဉ်ဟာအာနာတိန်စစ်တပ်အာဆီယံနဲ့နိုင်ငံတကာတိုင်ဝမ်တွေကြားအပြုသဘောဆောင်တဲ့သုံးပွင့်ဆိုင်ထိပ်တွေ့ပေါင်းကူးမှုတွေတည်ဆောက်ပေးနိုင်မယ်လို့ယုံကြည်ကြောင်းထိုင်းကဆိုပါတယ်။လက်ရှိချိန်နဲ့အာနာတိန်မြန်မာစစ်တပ်ဟာနိုင်ငံလွတ်လပ်ရေးရရှိခဲ့တဲ့နောက်ပိုင်းကာလတလျှောက်စစ်ရေးအကြီးအကျယ်ဆုံးထိခိုက်ဆုံးနဲ့ကြုံတွေ့နေရပါတယ်။နိုင်ငံအနှံ့မှာကွဲပြားဆောင်နေတဲ့ဒေါ်လာရင်းအားစုတွေကစစ်တပ်ကိုတပြိုင်နက်တည်းလိုထိုးစစ်ဆင်နေရကြောင်းစစ်မျက်နှာပေါင်းစုံမှပြားများနေရပြီးအရေးပါတဲ့အခြေစိုက်စခန်းတွေနဲ့မြို့တွေကိုပါစစ်တပ်ကလည်းလွတ်ဆုံးရှုံးနေရပါတယ်။တစ်ချိန်တည်းမှာပဲအော်တိုဘာလာနောက်ပိုင်းကစလို့ရုတ်တရက်ရှိန်တက်လာတဲ့တိုက်ပွဲတွေကြောင်းမြန်မာနိုင်ငံမှာစစ်ရှောင်းဦးရေးသုံးသိန်းကျော်ထပ်တိုးလာကြောင်းကုလသမဂ္ဂကအသိပေးထားပါတယ်။ဒါကြောင့်2022ခုနှစ်စစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်ပိုင်းနိုင်ငံနဲ့စစ်ရှောင်းရေးအတွက်ဟာနှစ်သန်းကျော်လုံးလာပြီဖြစ်ပါတယ်။ HX4 အဖွဲ့ဖွဲ့စည်းမယ့်ကိစ္စနဲ့ပတ်သက်ပြီးမြန်မာစစ်ကောင်စီဘက်ကထိုင်းကိုလုပ်ငန်းအကောင့်ထဲပေါ်ရေးကိုယ်စားလှယ်အဖွဲ့တခုဆေးလွှတ်သွားမယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနကဆိုပါတယ်။ကနဦးစင်လုပ်ငန်းလည်ပတ်မှုတွေအောင်မြင်မယ်ဆိုရင်အခြားထောက်ပံ့ရေးအေဂျင်စီတွေကိုပါဖိတ်ခေါ်သွားမယ်လို့ထိုင်းဘက်ကပြောပါတယ်။တရုတ်နိုင်ငံမှာတင်းပါတဲ့မဲခေါင်လျန်ချန်ဘူပေါင်းဆောင်ရွက်မှုစီဝင်းမှာစက်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးတန်းဆွေနဲ့ထိုင်းဆိုရရဲ့နိုင်ငံသားရေးဝန်ကြီးပမ်ပရီဘာဟီတာနူကာရာတို့တွေ့ဆုံခဲ့ပြီးတဲ့နောက်အခုကိစ္စကိုဆွေးနွေးကြတာပါထိုင်းနိုင်ငံရဲ့ထုတ်ပြန်ချက်ကြေညာချက်နဲ့ပတ်သက်ပြီးစက်ကောင်စီကတော့လောလောဆယ်မှတ်ချက်မပေးသေးပါဘူးလောလောဆယ်တော့အာနာသိန်းစက်ကောင်စီကိုထိုင်းနဲ့တရုတ်တို့ကတရုတ်ဝင်အသိအမှတ်မပြုတဲ့အတိုင်းနှိစက်တဲ့ဆက်ဆံရေးမျိုးထူထောင်ထားပြီးအာဆီယံဘက်ကတော့အရေးကြီးတဲ့စီဝေးတွေမှာစက်ကောင်စီတက်ရောက်ခွင့်ကိုညှင်းပယ်ထားပါတယ်။ဆက်လက်ပြီးဆေးအနာရှင်စနေချုံငင်းရေးပူနီကလာဘီဟုညီနောင်မဟာမိတ်သုံးဘွယ်ပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းဒေသတွင်စတင်ခဲ့တဲ့2029ဆက်စင်ရေးမှာအရှိန်မြင့်လာတဲ့နိုင်ငံမြောက်ဆေးအနာရှင်စနေပြီးတိုင်းချုံငင်းရေးအတွက်ပူမူနီကလာဘီဟုညီနောင်မဟာမိတ်တပ်ဖွဲ့များကပြောသည့်ကိုကန်တဲ MNDA တအောင်တက်တီရနယ်နိုင်ရခိုင်တပ်တော်ရေးတို့ညီနောင်မဟာမိတ်သုံးဘွယ်ကဆရာနာရှင်စနေမြေပြည်ရေးအတွက်ရှမ်းပြည်မြောက်ပိုင်းဒေသတွင်အော်တိုဘားလ29ရက်နေ့ကစတင်ခဲ့ကြခြင်းဖြစ်သည့်ပြည်သူလူထုနှင့်တခြားသောမဟာမိတ်အင်အားစုများ၏အားပေးထောက်ခံမှုဝန်းရံပံ့ပိုးမှုနှင့်အတူစစ်စင်ရေးမှာအပိသက်အောင်ပွဲနှင့်ပုံမူနီကလာဘီဟုညီနောင်မဟာမိတ်တပ်ဖွဲ့မှဒီဇင်ဘာလ9ရက်နေ့ကထုတ်ပြန်ပြောဆိုထားသည့်ပြည်သူလူထုနှင့်တခြားသောမဟာမိတ်အားစုများ၏အားပေးထောက်ခံမှုဝန်းရံပံ့ပိုးမှုနှင့်အတူဆင်နွှဲလာသည့်2029စစ်စင်ရေးအချိန်တွင်မြမပြည်သူလူထုတရက်လုံးကိုလိုလားတောင့်တနေသောဆရာနာရှင်စနစ်ချုပ်ငြိမ်းရေးလမ်းစဉ်အပိသက်အောင်ပွဲနှင့်ပုံမူနီကလာခဲ့ပြီဖြစ်သည်ဟုထုတ်ပြန်ထားသည့်ရှမ်းပြည်မြောက်ပိုင်းဒေသတွင် MNDA နှင့် DNA တို့သည်စစ်ကောင်စီတပ်စခန်းအမြောက်များကိုတင်ပိုက်ထားပြီးမြို့ချောင်းမြို့ထဲမှနေတင်ပိုက်ထားကတရုတ်မြန်မာနယ်စပ်ကုန်းသွယ်ရေးစခန်းများကိုလည်းတင်ပိုက်ထားသည်ကိုကက်လူမျိုးတို့၏အိမ်ပြန်ခီးစဉ်ဖြစ်သည့်လောက်ကမ်းမြို့ကိုတင်ပိုက်နိုင်ရေးအတွက်လည်းဆက်လက်ကြိုးပမ်းနေကြောင်းညီနောင်မဟာမိတ်ဖွဲ့ကထုတ်ပြန်ထားသည်ရခိုင်ပြည်နယ်တွင်လည်းအေအေသည်စစ်ကောင်စီတပ်စခန်းလေးကိုတင်ပိုက်ထားကစစ်ကောင်စီတပ်ဖွဲ့ဝင်များဆွတ်လွတ်ခဲ့သောစခန်း40ထက်မနည်းကိုလည်းတင်စီရရှိထားကြောင်းအေအေကထုတ်ပြန်သည်ပလောဝမြို့နယ်တွင်လည်းစစ်ကောင်စီရခိုင်မှဗျူဟာကုန်းဖြစ်သောတရုတ်အိုင်းနှင့်နှုံဘူးဗျူဟာတို့ကိုလေချောင်းပြစ်ကူများကြတဲ့မှာရခိုင်တပ်တော်ရေကတိမ့်ပိုက်လိုက်ပြီးဟူသည်ရသည်စကိုင်းတိုင်းနဲ့ကရင်နီပြည်နယ်ကယားပြည်နယ်တို့တွင်လည်းစစ်ကောင်စီတပ်ဖွဲ့တရင်တို့ကိုတိုက်ထုတ်ထားကမြို့သိမ်းတိုက်ပွဲများအထိပေါ်ဆောင်နေပြီးမြို့များပြားကိုလည်းတိမ့်ပိုက်ရရှိထားပြီးဟူသည်ရသည်ကရင်နီပြည်နယ်ကယားမြို့တော်လွိုက်ကောမြို့ကိုတိမ့်ပိုက်နိုင်ရေးအတွက်ကရင်နီမြို့သားတပ်ပေါင်းစုဒေါ်လန်ရေ KNDF မှ
အစွမ်းကုန်စူးစမ်းနေပြီးလက်ရှိတွင်လွိုက်ကောတက္ကသိုလ်ရှိစကောင်းစီတပွဲကိုရှင်းလင်းထားပြီးဖြစ်သည်မြန်မာနိုင်ငံတောင်ပိုင်းစစ်မျက်နှာဖြစ်သည့်ကရင်ပြည်နယ်ဘက်တွင်လည်း KNU နှင့်စစ်ကောင်စီတပ်တို့နေစဉ်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကကြာဆုံးများပြားကဆစ်ချိန်မြင့်မာနေကြသည်စစ်ကောင်စီသည်နိုင်ငံတော်ဝန်တွေပတ်ပေါင်းဆောင်မှတိုက်ခိုက်ခံနေရ၍အထိနာလျက်အင်အားမရှိသလောက်နဲ့ပါလာကတပ်ပြင်းများနဲ့ခွင့်မဲ့ပြက်ကွက်သူများကိုပြည်ထောင်ကင်းလွတ်ခွင့်ပေး၍စစ်မှုထမ်းရန်ပြန်လည်ခေါ်ယူနေသည်စစ်ကောင်စီကလက်နက်များနိုင်ငံရှိသည်ကလွှဲ၍တအားမှာမရှိသလောက်ဖြစ်နေရကြောင်းတပ်ပြင်းများကိုလည်းပြန်လည်ခေါ်ယူနေခြင်းဖြစ်ပြီးစစ်ကောင်စီသည်ပြည်သူများကိုဥတီကပုံမရက်ဆက်ချမ်းချုပ်သောနီလန်းများကိုအသုံးပြုလာနိုင်ကြောင်းနိုင်ငံရေးသုံးသပ်သူများကပြောဆိုနေကြသည်အပင်းနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်